sama ni goi. Who are you? Go like that. Yeah, let's subscribe me. Like I'm subscribe. I'm a lame. Some money, no need. Na na na. Too young, Lee. Tell second that thing about young men. Yeah, Lucy, look and bought it.เล็กๆเอาเมียเนี่ยพาลงงานแล้วว่าให้สุดให้ได้สุดเต็มไปตัวอย่างนะโซจีเนี่ยแผลจีเนี่ยชอบสักคนหนึ่งชอบสักตัวหนึ่งอย่างมึงก็ได้เอาถ้าสภาวะตัวอย่างสภาวะตัวอย่างเมียเนี่ยนี่เปล่ามาดูมาดูตัวนี้พลุตัวอย่างเมียเนี่ยนี่บ้างไปเปล่าเนี่ยเจ้าใกล้จะเป็นอะไรมูกกับเป็นอะไรเปล่ามึงไงดาวมึงไงดาวมึงไงดาวเก็บจะได้ลาบาบีแค่นาลีไปแต่มาดาแค่นาลีไปแต่มาดัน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 จูเลียไปบ้างจ้ะจ้ะแต่งจานเนี่ยอุตส่าห์แล้วแต่เนี่ยดูชิโน่เล็กกว่าใช่ไหมดูชิโน่เล็กเสียมดูดีแฟชั่นนี่เนี่ยแบบแต่ตอนแรกโอเคฮียาบีดาวไหมเต็งนอกจากทุกทีเวลาไปญี่ปุ่นซินเลยซินแต่เยอะเยอะมิงลาบาชิเยอะเยอะมิงลาบาสามาหนึ่งโดยอันนั้นอันนั้นมาไม่สุดเดวีแล้วสาวอยู่เดี๋ยวมาบ้าอาเปียวเลยมาบ้าอาเปียวเลยกูมาขอสิอะว่าบ้าอาเปียวเลยเป็นเรื่องละสั่งกูมาจะเป็นละสั่งหนึ่งเปลี่ยนไปเรื่อยพ่อทีนี้ลายหลายนะอัดติดชะตาทีนี้ลายเนี่ยสวยดีเนี่ยอัดติดชะตาอีหลายมาอีนี่สุดเดียวเนี่ยลายเออตลอดลายสิ่งเวียนสิ่งเวียนเนี่ยตลอดเกี่ยวกับสิ่งนี้อาซาบิบิเวจิละโอเคเจรณาชื่ออ่ะเจรณาล่ะสุดสภาใดเนี่ยดีนีลาเล่เนี่ยดีนีลาสวยดีตลอดล่ะอายเล่เลยอกงีพี่แล้วอายล่ะเว้ยดาเล่นี่มาละกอกนี่ยกตาบาอีเด้ไปมะแม่ถ้าမျိုးนี่อุสิสินน่ะตะแกกูมากูไม่อุปริยงเนี่ยสมัยจ้ะแล้วสิ่งโหแล้วโชมูโหเนี่ยหายอุสิจ้ะนำแม่เนี่ยเลยไล่แกเลยญิสุเทวีญิสุมาเทวีสรอกอะไรမျိုးเลยอปอตัดนี่อ่ะนะแม่อ้าวไม่ใช่จริงๆเลยตาอีเนี่ยวุฒิจินน่ะกูหมาออกมาจิใส่หงตัว GI เดยี้เป้โหอป่วยอายอีป่าเลยอะเลยอ่ะตะแยดีไอ้ลูกนี่วุยามามาใส่ซูมาใส่นะก็สุดแล้วไอ้ลูกนี่ไม่ติดฟอริเนอร์เนี่ยดูนะโอเคเบบินจูลี่กาซีรีส์จิเปียวตะแท้อูยีดาลีซีรีส์จิเบบินจูลี่กา948ตังโหบล็อกคาร์948ตังโหดาอติดถัดตาลีบาชิ948ตังโหมาโคลัมเบียญาจูอาไปบาราเยลาเลยจ้าบีบีเก๋โกมาตะเก๋ตะเก๋ตะเก๋มะมายอุปริยุกกะอะไรမျိုးตะเก๋ไม่เหลิมูมะมาทะนองมะมองมุซื่อแล้วไอ้โหลจี้ดิทีโหล930เนี่ยยะบาเลยดาเนี่ยจูเลียจ้ะเหรอเนี่ยตัวอ่ะ930ตัวสิงลงที่จี้ดิเนี่ยกัดทาราพี่จ้ะเนี่ยจูอ่ะกวยอุมากวยเลเบอะแกกะลีเนี่ยวิชิงดีมาอะแกกะลีวิลุยะกะลีวิลุยะอาชีจินเลยส่วนเนี่ยอาชีวิลุยะเนาะอะแจสลีทับปาดิมาดิโนเลปาดิเนาะดิโนเลปาดิ930เนี่ยยะมั้ยดาสิงลงที่อจี้เนี่ยกัดทาราบาชิสิงลงที่จี้เนี่ยกัดทาราบาดาลงมา GI เดยี้เว้ยGIA ဒီ day which เนี่ยအမရေအတွက်ပေါ့เนาะဒါ GIA တွေပဲဒီလက်ခရယ်လေးဆို400ကျော်ပဲရှိရယ်လက်ခရယ်လေးဆို400ကျော်ပဲရှိရယ်လက်တစ်ကျော်လေးဆို300ကျော်လေးเนาะလာမလာအသားကြအလဲတည့်ရတည်ကြီးပါလို့အရင်လာတာ which နာအဲ့လိုကြီးတင်းတင်းဝတ်မဲ့ဆိုအဲ့လိုကြီးကြီးတပွင့်အောင်အဲ့လိုမျိုးတစ်ခုလောအဲ့လိုကြီးခြေပြီးတော့ which in ခြေပြီးတော့အဲ့လိုကြီးပဲ which in ဟင်ဒါလေးဆို3500ကျော်ဒါကြီးတွေဝတ်ချင်တယ်ဒီလိုပုံတွေပဲဝတ်ချင်တယ်နော်လော်လာဒိုဟာပါကျေးဇူးပါရှင်နော်လော်လာဒိုတမျိုးလေးနာမည်ကမာရိုအတာအဲ့လိုမျိုးနော်တဲ့ကြီးက
အရန်လာတယ်ဒါလေးတွေကိုရီးယားလာတယ်ဆိုတော့ကိုတို့သိမှမဟုတ်တော့ဘူးကိုလံဘီယာမြလေးဒါလေးကနီလာအစ်စ်ထွက်တာလေးပါရှင်ဒါလေးကအရန်လာဘုံမှာသူကပန်းချင်းလေးခဏပန်းချင်းချင်းနောင်းနေပန်းချင်းရဲ့ဘယ်တော့မှတော့စကားတော့ကောအရန်လာတယ်ဒီကြိုင်ကဲဒီဟာလေးဟိုဟာလေးပြပအောင်ဒါနီလာကျိုးလေးဘာလို့လဲနီလာကျိုးလေးဒီနီလာကျိုးလေးအရန်လှမယ်နော်ဒါကတချိုးပဲရှိရောလို့ပါဒီနေ့လိုက်မှာနော်တချိုးပဲရှိလို့ပါရှင်နီလာကျိုးလေးနော်ဦးရဲသူယူလိုက်ပါတရေကြနေဟုတ်တယ်မမမမမြမြမမမမဒီလိုမျိုးလေးပေါ့နော်တချို့ကြတော့လေအဲ့လိုအသေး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 လေးဝယ်ပတိစုလို့ရှိလို့ရှိရင်လည်းလေအသေးလေးအသေးလေးအသေးလေးဝယ်ပြီးတော့နောက်ဆုံးတော့အဲ့ဒီအသေးလေးပြန်ရောင်းပြီးအကြီးပဲဝယ်တော့အကြီးဆိုတာအရင်တော့ဗကြီးလုံးခဲ့တနစ်ကငကဆိုရင်အမဝယ်1200နော်3200နော်အခုဘယ်လောက်လောက်ရှိသွားလဲအဲ1000ဝန်းကျင်လောက်ဖြစ်သွားပြီ GI အဲ့လိုအကြီးတစ်ခုနဲ့အဲ့လိုမျိုးဝယ်လိုက်တယ်လဲလိုက်ပြီးဝယ်လိုက်တယ်မမလည်းမမမက်လဲအဲ့လိုမျိုးဝယ်တင်တယ်နော်ဒီလိုမျိုး GI တွေပေါ့နော်မမလေးရှားမလားကိုဟုတ်တယ် GI တွေအဲ့လိုမျိုးဝယ်ထားတယ်ဆိုတဲ့ကိစ္စအမလဲအဲ့လိုချေမိုးပြီးတော့တပွင့်တယ်အကြီးကြီးဝယ်ထားတာဒါဦးရဲ့သူယူပါနော်ဒါလေးက16သိန်းအတိနဲ့ပေးထားတာနော်16သိန်းအတိနဲ့ပေးထားနီလာအရည်လေးအရန်လာတယ်ကောင်းစက်ဟင်အမဟိုဟာလေးလွှင့်ပေးမယ်နော်ဘယ်နည်းလွှင့်ပေးရမလဲပြောဒါလေးကလေဟိုဟာလေးနဲ့ရမယ်နော်ဟိုဟာပါလေ16သိန်းအတိလေးနဲ့ရမယ်နီလာအရည်လေးအရန်လာတယ်ကျိုးနဲ့ဆွဲသီးလေးနဲ့တွဲရဲ16သိန်းအတိနဲ့ပါရှင်ကျိုးနဲ့ဆွဲသီးလေးနဲ့တွဲရဲ16သိန်းနော်ကျိုးနဲ့ဆွဲသီးလေးနဲ့တွဲရဲ16သိန်းအတိနဲ့ရမယ်တကြိုးပဲရှိတယ်ဦးရဲ့သူယူလိုက်ပါနော်ဒါပြီးခဲ့တဲ့အပတ် light တော့ဆိုလို့ရှိလို့ရှိရင်ဟိုဟာလောက်ထွက်တယ်အကုန်ရ20လောက်ကိုရောင်းထွက်တာဒါကအကုန်ရ20လောက်ရောင်းထွက်တာဒီနေ့မှတကုံးပဲနော်ပတင်ကနေထွက်လာလို့တကုံးပဲရမယ်16သိန်းအတိနဲ့အရေးကြယူမယ်ဆိုလို့ရှိရင်လည်းအရေးကြယူလို့ရပါတယ်အာ CB ရဲ့တော့ပြီးအရေးကြယူလို့ရရင်နော်ဒါလေးကို16သိန်းအတိနဲ့ယူပါရှင်ကျိုးရောဆွဲသီးရော16သိန်းအတိနဲ့ရပါမယ်နော်ကျိုးရောဆွဲသီးရော16သိန်းအတိနဲ့ရပါမယ်ယူမယ်ဆိုရင် CB ရဲ့တော့ပြီးနော်ဟုတ်တယ်မမမမင်းစစ်တွေပဲအဲ့လိုလေတပွင့်နော်အဲ့လိုဝေချပလိုက်လက်ဆုပ်ဆိုလို့ရှိရင်လည်းတပွင့်အဲ့လိုလေခြေမိုးပြီဒါလေးဆို3500ကျော်ဒါဆို3500ကျော်တပွင့်နေ GI တပွင့်ကြီးကြီးအဆင်ပြေတဲ့မောင်လေးအဆင်ပြေတဲ့အရန်ပြေဘူးနဲ့တင်ကြွေသွားတယ်အားတယ်မနီကင်းမိုင်းလိုက်ပြီး line နေတိတ်မကောင်းတော့လေအိုင်းနဲ့စိုက်ပြီးတော့မယောင်းပြီးတိတ်မယောင်းရမှာဆိုလို့ကိုကအချိန်ကောင်းလေးစောင့်လိုက်အချိန်ကောင်းလေးရောက်မလာဘူး line ရေအချိန်ကောင်းရောက်မလာဘူးခွဲအဲ့တော့မဖြစ်ညစ်ပြီးတော့လည်းလောက်ရတာပဲအခုကအဲ့လိုမျိုးဖြစ်နေ line တွေက line တွေဆိုးသွားတော့မလေးဘောစီရမဟုတ်တာဘယ်လိုမတက်နိုင်ရမှာလဲဘောစီတွေဖကန့်ဘောစီတွေဒါလေးဆိုလို့ရှိရင်လေပပလေးပဲခွဲဒါလေးဆို340တသိန်းကိုဘယ်လောက်နေရ340တသိန်းလေးသာဒါအရေးကြနေယူလို့ရဒါလေးဆို GIA တွေယူပဲသုံးလုံးစီတွေခတ်တာကြောက်စိမ့်လက်စွတ်တကွင်းစားတာမရှိပါဘူးဒါလေးဆို3323သိန်းပဲရှိရတာ3323သိန်းပဲရှိရ GIA တွေကြီးပဲကိုမဘောစီကြီးတော်မှာလက်ကောက်တပွင့်တော့မှာမသိန်းကိုထောက်ချီတန်းတယ်မလေးဒီမာကြီးရအမကြီးဒီမာကြီး GIA လောပတ်နေလောပတ်နေဒါလေးကအရန်လာရယ်300နဲ့ဘလောက်ပဲကြာမှာ323သိန်းပဲကြာမှာအရန်လာရယ်ဒါဆို GIA တွေကြီးပဲအပွင့်ရေဟွာတော့ပါတယ်အပွင့် GIA 19ပွင့်ပါတယ် GIA 3လုံးစီး19ပွင့်ပါတယ်တော့3300ကျော်ပဲကြာမယ်เนาะဒါလေးဆို original စီး342သိန်း4600ကို320ဟလား323သိန်းနဲ့ရမယ်ဒီမှာလေးရမ်းချေဒါအဝေးကနေကြည့်ရတယ်ဖြစ်ကိုလူးနာပဲဒါအဝေးကနေကြည့်ရတယ်ဖြစ်ကိုလူးနာပဲမြို့သားဝိလက်ဆုတ်ဆိုလာဒါအရန်လာပဲမြို့သားဝိလက်ဆုတ်အနလာလေတဲ့မမယူရင်အစင်ပြောင်သမီးလုပ်ပေးမယ်မမယူတကယ်ပြောတာကိုမမလည်းကျန်ပုံမှန်ပေးတာနှစ်လပဲပေးရမမယင်တိလားပုံမှန်ပေးတာနှစ်လပဲဒါပေမဲ့ရာချီတန်းနဲ့ယူရဲဆိုလို့ရှိရင်တော့အစင်ပြောင်ညှိပေးတယ်ကိုမတိလားရာချီတန်းဆိုပကြီးတို့အစင်ပြောင်ညှိပေးဒါဆိုရင်ကိုမယင်အမရုံနဲ့မှလာกว่าတိလားပကြီးပြောဟိုပကြီးဆိုလို့ရှိရင်လည်းပတ်ဆက်မရှိဘူးအဲ့လိုအရင်ကျတဲ့ပေးပြီးဝယ်တော့တိတိလေးတွေကိုလေဟိုအဖြစ်ပြန်ထောက်ရင်ထုတ်ချလာအဲ့လိုជីជីတစ်ခုဝယ်ချပါလားជីဝယ်အကြီးတွေဘွေနဲ့ပြီးတော့ GIA ချိန်မိုးပြီးဝယ်လို့ရတယ်ဒါယူမယ်တဲ့ဟမ်ဒူတော့ဒူပါလားအော်ကမလေးโอเคโอเคကမလေးရေစုတောင်းပြီးမယ်စစ်စစ်များအိတ်တင်ပါရရှင်ချစ်တော်
ချစ်တော်လေးမပိုက်လေးကျမပါစေချက်တမိသားစုလုံးကျမပါစေချမ်းသာပါစေစိတ်ရဲနိုင်ထမကတူပွားပါစေဘဝမှာစိတ်စင်းရဲချင်းစွာဗားလေးလို့မေးရလောင်ပြည့်ပြည့်စုံချင်တာပိတ်ဆိုင်နေပါသည်ရှင်ယောဂစုကက်စုအနည်းဆိုးမှလည်းကင်ဝေးပါစေအသက်ရှူတိုင်းငွေပါသည်ရှင်ကျမချင်းချမ်းသာခြင်းပြည့်စုံခြင်းလပချင်းဒီတာတမိသားစုလုံးဘဝမှာထက်ခါတလဲလဲရပါစေရှင်ပြုဝါလို့ရှိလို့ရှိရင်တမိကောင်းရတနာလေးလဲငွေဖွာတန့်စင်ပါစေရှင်ကဲရဒါလေးကဖဲ့ထားပြီဟိုဟာလေးကလေမမသိတာဒါတော့အစဉ်ပြေအောင်လုပ်ပေးမယ်322သိန်းเนาะဟာလားဘလန့်ခါမဲ့လားနောက်ဆုံးကိုအမမင်းစုတွေမင်းနေရလားမိုက်စားစေမင်းတို့လားအမအဲတိလားဒီလိုတကွေးတော့မိုင်းယူလိုက်ပါတိလားဟောက်လဲဆိုတော့အကြီးတကွေးလေးဝှစ်စီချင်စိန်ဆုံမစိန်စိန်ဆုံမစိန်ဟွာဖက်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 ကိုနူးနေမမမင်းစုတွေဝေးတိလားတမီးပြောချိုးဟာလေးဆိုလို့ရှိရင်တမီးဆိုလည်းအဲ့လိုတစ်ဖြည်းဖြည်းနဲ့ជីជីလာတပြည့်ပြည့်နဲ့ជីជីရလေးနဲ့လဲလဲပြီးတော့ဒီမလေးမှជីရရင်ဒီမစိတ်ကြည်နဲ့မို့အပြည့်ဝအောင်ရစရတယ်မရဲ့ဘာဖြစ်ဖြစ်ကိုလူပြီးအရင်ကိုလာတာအရင်လာတာအပြည့်ရှင်းလက်ကံဝင်မှာမန်ယူကောင်းပြီးဘောလုံးပေါ်လာဒီမအရင်လာတာပဲဒီမជីជីလိုက်ကိုမထားရွေးရမှာကိုမရေငကတ်ဆိုလဲဒီမှာကျွန်မချုပ်လိုက်တဲ့ငကတ်ဒီမှာဆိုလို့ရှိရင်ငကတ်ဆိုလဲဒီမှာအဲ့ဒါမှမယူရင်မသိလားပတိပြောနည်းအမောက်ကလေးတက်တာတဲ့ဟာလေးဆိုဒီဟာလေးရှိမယ်ဒါနဲ့ဒါဆို110ကိုမတွေဒီလိုပဲဝတ်စေခြင်းဒီမှာလေးဒါနဲ့ဒါနဲ့ဆို110ဒါလေးဆိုလဲအရန်လာတယ်မမဒါ246သိန်း600ဒါလဲ GI ဒါလဲ GI 9လုံးပါင်ဒါလဲ GI 9လုံးပါင်သူပြောတဲ့ဒီလိုပြဒီကဒါလေးချုပ်ပြီးတော့ကျိုးလို့ပြပြအဝီလေးဝီလေး200ကျော်ဒါလေးလည်းအရန်လာတယ်တိလာမမမြစ်စုတွေဝီဒါလေးဆိုသူ့ရဲ့ငကလေးနဲ့တွဲရဲ့ဒါလေးဆိုသိန်း246သိန်း6000ဘလောက်နဲ့ရမလဲဒါလေး GI ဟိုကပါတယ်ခုနှစ်ပွင့်ပါဒါလေးဆို234နဲ့ရမယ်မာ GI ခုနှစ်ပွင့်ပါရဲ့ဒါဒါလေးက GI လေးကคนน่ะป่วยไปอะยังล่ะไม่อยู่ไล่ตะคืนหรอกดิฮะอธิษฐานเสร็จแล้วโอเคไทยอ่ะล่ะล่ะโอเคพี่อ้อมอ่ะถ่าวนี้เนี่ยวุเสสินะอะไรเหรอเคยบอกอ่ะบอกสู้คู่อ้อมใหม่อ่ะแหละดิโหท่านท่าวม้องนี่สู้บ่ล่ะพี่กูมาเนี่ยๆๆๆแน่จาแน่มะเลยอะไรยันล่ะมาดิหาสู้ตู้เนี่ยมาที่มานักแกนักแกจีเนี่ยดีมาลีมาอีตาอีวุ้ยสิจินน่ะดาสู้ต้องลงซีมาเยดิซ่อเนี่ยป่องตะล่ะจี้ไล่ตาเฮ้แล้วพอเนี่ยมาเที่ยวเนี่ยมันเอาเรเนี่ยลิฮะมันเอาเรเนี่ยล่ะฮะโอเคอะเบน่ะอะมาเนี่ยเหรอฮะไม่จี้เตชาเราไม่จี้ไล่อ่ะมะมาดีมาดาอีโหไปอยู่สิจินน่ะဘောစီမမရေဒီကျိုးကြီးွယ်ဘောစီမမရေဒီကျိုးကြီးွယ်ပါလို့ဒါအရင်လှတာကိုမောင်322သိန်းနဲ့ရမယ်ဒါ GI ရေကြီးပဲ19ပွင့်ပါတယ်မမ GI ရေကြီးပဲ19ပွင့်ပါဒါပဲယူစီခြင်းတာဒါပဲယူစီခြင်းတာစုပြီးနေကတော့မတူစက်ကလေးရှိရပြလိုက်ပါဘူးလက်ခွဲပြီးပါနော်စက်ကလေးရှိတယ်ဒီဗီဒီယိုလေးရိုက်ဒါအရန်လာတာဒါရန်လာဒါရန်လာမမဒါပဲယူပါအောင်လုပ်ပေးမယ်ကိုမောင်ပုံမှန်ပေးတာနှစ်လပဲဒါမမအစဉ်ပြေအောင်လုပ်ပေးမယ်တကယ်လှလို့မောင်ထပ်ပြမယ်မတည်ကြအောင်လို့တကယ်လှတာမမပြည့်စုံတည်ကြော်လာအောင်မှာပြောပြဦးမမောင်တကယ်ကိုမောင်ကြည့်စိန်စုံမစိန်ဟာတေးရမိုက်တဲ့တသိလေးတွေမှာဟွာမြင့်လေအဲ့တသိလေးတွေကိုပြန်ပြီးတော့တော်ကွင်းချလိုက်ဒေါကီအိုင်အကြီးကိုဝဲချလိုက်ခြေမိုးပြီးဟုတ်တယ်အဲ့ကိုမလိုဥပရိယုံညူနဲ့ဆိုဒါမျိုးပဲဝတ်စေခြင်းနဲ့တကွင်းဆိုမှာတကွင်းမှာအများကြီးဗတိဆိုရင်လေမှာဆိုမှာကြော်ဆိုရင်လေဗတိပြန်ရောင်းခြင်းတဲ့ဟာရှိတယ်ဒါပေမဲ့အဲ့နှစ်ခုသူဘယ်တော့မှပေးမရအောင်ဗတိကိုအဲ့ညလက်ဆွရဲ့ဟိုကပါလေစိန်တပွင်နဲ့ဝတ်ထားတဲ့ဟာရဲ့အဲ့နဂတ်ဇာရီသူလုံးဝပေးမရအောင်ဂျင်းနဲ့ဟာရောင်းအဲ့ဘေးမရောင်းဝင်းနေရကြမှာအကိတ်ကလေးတွေကြတကယ်သလားအဲ့လိုထင်းထင်းလေးတွင်ရှိတယ်ပြီးလို့ရှိရင်အရင်ကြာလာလေးကြာလာလေးဈေးတွေကကိုကရောင်းပဲလုတ်လိုက်လို့ရှိရင်လေအဲ့ဈေးနဲ့ကို1200နဲ့ဝယ်ထားတဲ့ဟာဆိုအခု1800လောက်ဖြစ်နေမမိနိုင်တော့အဲ့ကြောင့်မို့အာဖြင်းညစ်ပြီးတော့မရောင်းမနေရ
တကယ်တော့စိတ်แท้စိတ်ချိလိုက်တာဆိုတော့ကြည့်ကိုမအောင်လဲအဲ့လို lesson နဲ့ဒီ negat နဲ့အဲ့လိုအဲ့လိုမျိုးဝစ်စေချင်တာတကယ်လာတာမာကြီးတကယ်အရန်လာတာတကယ်လာတာမာကြီးဝစ်ချင်တာဝစ်ချင်တာတကယ်လက်စွပ်ရဲ့ဟုတ်တယ်လေမမတိတ်ညက်3កောင်မမတိတ်ညက်3កောင်ကိုမတိတ်ညက်3កောင်တိတ်ညက်3កောင် GIA တွေတိတ်ညက်3កောင်ကိုမတိတ်ညက်3កောင်တိတ်ညက်3កောင်မှာစိတ်ကို quality ရတော့လုံးရှေ့ကိုမကြီးရောင်းချင်တယ်ကိုမတကယ်တကယ်ဒီကဒီမှာလေမတ်သလားအဲ့လိုလေဟိုဗါလေလေ GI ရေတွေပုံများတယ်ဟုတ်တယ်တကယ်တော့ဟိုမဆီမဆီတွေတော့တိတ်မရှိဘူးလားတကယ်တော့လေပြရစရာတစ်ခါကျလူတိုင်းကကျတော့ GI ကိုမဝင်နိုင်ကြတော့ပြရတာတွေကအရင်ခက်ခဲပေါ့နော်ဒီမှာ GI ရေတွေများတယ်ဒါဆိုတော့ GI မရေးတယ်လားတိတ်3000ကျော်အဲ့လိုမျိုး GI ရေတွေပြရအဲ့လိုထဲကြီးတွေများတယ်ဟုတ်ကဲ့ထဲကြီး GI သူကအဲ့လိုမျိုးစိတ်ကမမိုးရစက်ပုံစံလေးပေါ့နော် GI ဒါဆိုလည်းအရင်လာ GI ကြိုးတွေရေများတာဒီမှာဒါဆို GI တွေပြီးဟို၄ယောက်ကြိုးလေးလည်းအရင်လာ GI တွေသူကအဲ့လိုကြိုးတွေပဲများတာမှရေးဒီမှာတော့ဒီမှာအပွင့်ကြီးတယ်ဟွာမျိုးတွေဆိုလို့ရှိရင်ဒီအိုးဆိုအစ်စ်ထွက်တာ GI ကျော်ဒါဝတ်ပြပါဒါလေးဆိုလည်း GI ဒါလေးဆိုလို့ရှိရင9386000ဒါလေးဆိုလည်းအရင်လာ PC ပါစရံတိတ်မရှိ900ဒါ3900တိကာကြပစ္စည်းကိုထုတ်ခိုင်းရတယ်အဲ့လိုထုတ်ပေးပါအောင်ဆိုပြီးတော့ GI တွေများတာဟုတ်ဦးမဒါယူမဒါယူကိုမဒါယူမမမယူတင်နေသေးလားသမီးကပြောပြတာကိုမလည်းခဲမှလည်းလေကိုမဝင်ထားလို့ရှိလို့ရှိရင် तू ကလေဟိုဟိုညာဘက်မှမီးစွာစရာမလိုဒီလက်စွပ်ကနေလေဘက်ကိုလည်းဖြက်ဖြက်ကိုလည်းဖြက်ဖြက်ကိုလူးနေတာပဲဟိုပုံမှန်လက်စွပ်တွေဆိုလို့ရှိရင်ဒီလိုဟိုဒါတွေဆိုလို့ရှိရင်ကိတ်တယ်မရယ်ဒါပေမဲ့နေ့လည်ပဲဆိုရင်သူတို့ကမဖြတ်ဘူးဒါဆိုရင်မီးစွာမှာလားအေးကလေအဝေးကနေကြည့်အောင်မလေးဖြက်ဖြက်ကိုလူးတာဒါကတည်းကနေကင်းချင်းချင်းနေ့လည်ချင်းဒေးလိုက်နေတာပေါ့ဘာဖြစ်လဲညာဝင်းပုံတက်လာပြီကဲညာဝင်းပုံဒါကြီးပွဲတော့ညာရီတကယ်တကယ်ဖြက်ဖြက်ကိုလူးနာမယူစေချင်တယ်ပကြီးချောက်အစင်ပြောင်းလုပ်ပေးမယ်ကိုမယူမယ်ဆိုရင်အစင်ပြောင်းလုပ်ပေးမယ်ဝေးရင်တော့အဲ့လိုတွေပဲဝစ်စေချင်တယ်ကွပြောမယ်ဆိုဈေးအမောက်များလို့တော့မော်ဒီလိုမျိုးကြီးပေါ့နော်တပွင့်ဆိုလဲတပွင့်ပေါ့အကြီးဆိုလဲအကြီးအဲ့လိုမျိုးတပွင့်လေးကိုယ်ဆိုလဲအဲ့လိုမျိုးပြန်အမောက်တွေချုပ်ဟာလေးပြန်လျှော့ပြန်လျှော့ပြီးအကြီးနဲ့ပြန်ချိန်အဲ့လိုမျိုးပဲဝယ်ရတာပဲသမီးဆိုလဲအဲ့လိုမျိုးတာကြီးမာကြီးမြစ်စုတွေဝင်လာပြီပြီးတော့လေဘာသာဆိုစိတ်သုံးလုံးစည်းတွေပဲကိုသုံးလုံးစည်းတွေပဲကို19ပွင့်ပါတယ်သူကပြေးပြေးသုံးလုံးစည်းတွေကြီးပဲကို19ပွင့်ပါတယ်ပြီးတော့မိုင် GIA တွေကြီးပဲပြီးတော့ကာလာလေးကကြတော့တော့ဒါဘာကာလာလေးလဲရင်ရွှေချင်းရောက်ဝါပါတယ်မမမြင်းစုတွေဝေးတိလားရွှေကိုပဲဝင်းကျင်ပါတယ်ဒါတိန်300ကျော်လေးပဲတကယ်တိန်300 322တိန်နဲ့ရမှာဒါအရန်ဖွာမယူမယ်ဆိုရင်တော့သမီးအဆင်ပြေအောင်လုပ်ပေးမယ်ဒါကတော့အရန်ဖွာ GIA တွေကို share ဝေးရမမမဘေဘီချိုမမရေဒါလေးက340တသိန်း340တသိန်း4600ကိုပြု322တသိန်းနဲ့ GIA 3လုံးစီ19ပွင့်ပါတယ်မှ GIA 3လုံးစီ19ပွင့်ပါတယ်နော်ဒါကတကယ်ကိုလေအရန်ကိုသဘောကျတယ်လက်စွပ်ဒီလက်စွပ်ကနှစ်မျိုးရှိရဒါတော့400ကျော်သူကအလဲကတရတီမွန်းလို့ GIAတကယ်ကိုလှတာလို့322သိန်းอ่ะဘလို့လဲတွတ်ဘလို့ပဲတွတ်လဲအရန်တန်နေရတာအဆောက်ရောက်ကလေးอ่ะเนาะအခုရွှေဈေးတွေစိတ်ဈေးတွေတက်တယ်เนาะဒါဒီလက်စွပ်ကိုစပြီးတော့ရကလေးอ่ะဒီဈေးပဲเนาะမပြင်ထားเนาะကြောင့်เนาะဟုတ်တယ်ဒီဈေးอ่ะမပြင်ထားတာခဏကအခြေအကိတ်ကဘလောက်လဲဒီဟာကြီးလားခုနကအခြေအကိတ်တကားဒါ163သိန်း9200ဘယ်လောက်နဲ့ရမလဲ156သိန်းဒါလေးကဒါလေးက156သိန်းအခြေအကိတ်ဒါလေးက156သိန်းဒါကြီးပဲဝတ်ပါစိတ်ငူကြည့်လိုက်ဒီနေ့ကဒါကြီးပဲဝတ်ပါဘာမစ်စ်ဒီဝီပဲရဝိုင်းလဲဘာမစ်စ်ဒီဝီ
မဆိုင်ယူချောင်းလိုက်တကယ်မအစီပြီးတော့ရောက်တယ်ကိုမမစဉ်းစားနဲ့ရောတိလာကိုဝင်းဖေးလေးဘာလာကြည့်လဲအူအူအူတကယ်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 ဒါလေးကိုအနီးကပြထားလိုက်မယ်တကယ်တကယ်ဖွာတဲ့လက်စုပ်မို့လို့ဒီမှာဒါဒီအန်ဒီအကြီးဒါအရန်ကိုစိန်စုံမစိန်စိန်စုံမစိန်သုံးလုံးစီ GI တွေကြီးပဲအဲ့လိုပဲဝတ်စေခြင်း ਨੇ သူ့ရဲ့ငကက်နဲ့သူ့ရဲ့ငကက်နဲ့စိန်တကယ်တကယ်တီတီပါလေတွေ့လေတွေ့လေပါလေတွေ့လေဟင်နော်ဘူရောစိန်လုံးကဲမမမြစ်စုတွေဘူးစောင့်မယ်ဖြောင်းဖြောင်းဖြောင်းသီးခြင်းတော့ရုကိုင်းနေပြီလားကဲပြီးရေလှောက်ချလိုက်တော့322တိန်နေတကယ်တကယ်တကယ်လှဒီကျိုးကြီးက3900အတိနေရမယ်ဒီကျိုးကဒီကျိုးက3900အတိနေရပါမယ်ဒါလေးရနော်3900အတိဒါအဲ့လိုပဲဝတ်ချင်တယ်ဝတ်မယ်ဆိုရင်လေဟိုလေကဒီအကြီးတက်ခုကျိုးရှိတယ်ဗျဖရားကြီးလေလေကအရှင်ဒီမှာဖရားကြီးလေ2000ကျော်တယ်တစ်ခုရှိတယ်ဗျ3000ကျော်တယ်ဒါမှဒါလေးဟုတ်ကူကြည့်တခုရှိတယ်။အားသုံးတော့မြော။အားသိန်းသုံးတော့မြော။ဒါလေးအဲ။ဒါကြီးပဲလေမဟုတ်လား။ဒါကတော့တချို့ချက်နေ။အားဆိုသိန်းသုံးတော့မြော။အမဘာပြောလဲ။ဘာပြောလဲ။ငါလည်းသိချင်လို့။ဘာပြောလဲ။ရင်ဘူးအိမ်မမရေခက်ညောက်ကြီးတကယ်တကယ် GI ကိုမရင်ဘူးအိမ်တို့မမရွှေမိတ်ဆက်စတိုးလို့ဆို GI crazy တွေ GI ပဲဝှစ်ချင်ကြရင်အမိုင်ဒါလုံးဝ GI ကိုမရှေးကြီးရှေးကြီးရှေးကြီးဒါတွေပဲဝယ်စီခြင်းနဲ့ကွယ်ဒါတွေပဲဝယ်စီခြင်းနဲ့ GI ပဲဝယ်စီခြင်းနဲ့ GI ပဲဖွာတယ်ဒါကြီးပဲဝယ်စီခြင်းနဲ့ဝီဝီဟုတ်နော်စနေလို့ပြောလိုက်တာမဟုတ်340ဟိုအောင်340တိန်4600 322ဆိုလို့ဒီမှာ22ပဲပြောလိုက်ကွတီပဲလို့တော့တတိုင်းဟိုလိုရတယ်ကွတီပဲကွတီပဲလက်တိုင်းနဲ့ကွတီပဲအဆင်ပြေရယ်အမဆင်နေရလားတကယ်မမယူစည်းကျနာယူစည်းကျနာယူစည်းကျနာချာဘာမှမပြတော့ဒါပဲပြတော့မယ်တကယ်ကိုလေအိုးမာကြီးဝင်ရင်ဒါကြီးပဲဝတ်စီခြင်းဝင်နိုင်တဲ့လူမို့လို့ပါနော်ဝင်နိုင်တဲ့လူမို့လို့အဲ့လိုကြီးကြီးတက်တက်တစ်ခုပဲဝတ်ချလိုက်ပြီးရောခြေလို့ရတယ်တကွင်းနဲ့ဒါလေးဘလို့ပဲဖြစ်ဖြစ်ဟုတ်မမအေးနဲ့တကယ်လားဒါလေးပတိဒီလက်စုတ်ဆောက်ရောက်ကြရရလေဒီ setting နဲ့ဆောက်ရောက်ကြရအဲ့3အခု342သိန်း4000မဲ့အဲ့ဈေးအတိုင်းမဲ့ဈေးပြက်မပြင်းတာအခုရွှေဈေးစိန်ဈေးအတိုင်းမတွက်ထားပဲねဒီလက်စုတ်ကိုဆပြီးတော့ထွက်ကြဲကိုကဒီဈေးအတိုင်းမဲ့တော့မပြင်းထားတာကြောက်စီရဲ့မှာဒီဈေးအတိုင်းမဲ့ဘာကြည့်လို့ဒီဈေးပဲပြောနေတာအမှန်တမ်းတချို့ဆိုလို့ရှိရင်ရွှေဈေးစိန်ဈေးတက်နေဆိုဈေးပြန်ပြင်လိုက်ပြီဒီလက်စုတ်လုံးဝပြန်မပြင်ထားအောင်တကယ်ပြန်မပြင်ထားအောင်လက်ညိုးလေးကသိန်းညိုချောလေးရေလက်ညိုးလေးကဒါဆိုလည်းဈေးပြတ်မပြင်းသိန်း1500ကျော်ဒါအားရသိန်း1580အဲသိန်း1000ယူပါပြီယေအေးပြောပါရဒါသိန်း1589သိန်းဒါလေးကကဲယူပါပါပြီဘောင်းနဲ့ပြောပါအေးအမစိတ်လည်းမစစ်ဘူးဒါแฟนด้วยเอ๊ะพี่เอาเลยแล้วก็เดี๋ยวด้วยไปเนาะ
မကြီးကိုမဝင်လာကျေးဇူးရဲတင်တယ်ကိုမလိုက်တဲ့ဝင်လာကျေးဇူးရဲနဲ့322သိန်းနဲ့အားပြီးတော့ပါတယ်တကယ်နှားတဲ့လက်စွပ်ပါတော့ဒါ GI ကိုချိန်မိုးပြီးဝစ်လို့ရတယ်လက်စွပ် GI ကိုချိန်ပြီးဝစ်လို့ရတယ်လက်စွပ်ကေမမမြစ်စုတီဝီချစ်တော်မမကြီးအများအားပြီးတော့ကျေးဇူးအများကြီးတင်ပါတယ်မမကျမ်းပါပါစေချမ်းသာပါစေချစ်စိတ်ရဲနာရီထက်မကတူပါပါစေဘဝမှာဆင်းရဲခြင်းချင်းစွာဗာလဲလို့မေးရလောင်ပြပြဆုံးချင်တာပိတ်ဆိုင်နေပါသည်ရှင်ယောဂဆုကက်ဆုအနေဆိုရင်မှလည်းကြွေးပါစေအသက်ရှူတိုင်းငွေပါသည်ရှင်ကျမ်းမာခြင်းချမ်းသာခြင်းပြည့်စုံခြင်းလှပခြင်းဒီတံမမဘဝမှာချက်ကတလဲရပါစေနော်တကယ်ပြောရဒီလက်စကြီးကိုရပါတော့ကုန်းတော့တလာချိန်တကယ်ကိုပြောရဒီလက်စကိုရောင်းရတာတကယ်ကျန်တဲ့အပွင့်ရှိသေးရေနော်ယူခြင်းနေဆိုဒါ3500 1589သိန်းဒါလေးရ3589သိန်းဒါဝင်ဒါလေးရတကယ်ခြေမိုးပြီးတော့ဝစ်လို့ရတဲ့ပြောတယ်ပြောတယ်ကိုယ်မိုင်းမြစ်စုတူပြီးအားပေးရတော့ဂျီစုမြားအစ်တင်တကယ်ပြော်သွားကြီးပြော်သွားရကောင်းပါလေကောင်းပါလေပြော်သွားကြီးကောင်းပါလေပြော်သွားကြီးis bella don bio la bia a shampoo bo bio am la ko ma kyo dilo tan mo si ya na a si bi bi yo sapan sapan ni lwe bi la yai bi o ma de ke bio wa ma ma ji wu tha ye na ka li ya di ba ka ha li ya ma ju 35 tin ni ne yang pe lai da no da yu jin de ye so ti yao that pe o ma no 35 tin da 3000 ne 80 3000 ne 80 di ha ja ro ni a ni ka li pya me so yin daအလေကတက်ရည်ဒီ GIA တွေကြီးပဲဒီလက်စွပ်နဲ့ဝမ်းဆက်ဒီလက်စွပ်နဲ့ဝမ်းဆက်ဒီလက်စွပ်နဲ့ဝမ်းဆက်ပါဒါကြီးပဲရောင်းချင်တာဒါကြီးပဲရောင်းချင်တယ်ဒီလိုမျိုး GIA နဲ့ကကြီးရှိသေးတယ်နော်ตาอี้ไจ่เตะสุนเลยပြောပါเนาะ3500จောပါ3500จောပါဒါ400จောပါ420จောပါตัวอเลยตะเย็ดดีมุตัว GIA นี้ไป15ปွင့်ပါတယ်อเลยตะเย็ดดีเบี้ย3ลงซี้ดิอารมณ์ประมาณ15ปွင့်ပါတယ်ဒါ3422 3900บลาวแม่ยามมั้ยดาเลีย402ตึงได้ยามมั้ยนกกะ1080นกกะ1080เนาะสนอะดิโจลีมีได้อามาชื่อดิล่ะเนี่ยถ้าอติลงว่าดิสิ่งโหมมาดิสิ่งน้องซีอจี้เนี่ยคัดท่าดิโจอ่ะพี่ก็เป่าะอี้ดิสิ่งน้องซีอจี้เนี่ยคัดท่าเป่าะอี้ดิโวยทายนกกะนกกะ1080ถ้า35ใบအစိမ်ပွင့်ကြီးတွေပါ3900အတိနေရမယ်เนาะဒါလေးက3900အတိနေရပါမယ်ဒါလေးကြိုက်တယ်ဆိုရင်3900အတိနေရမယ်เนาะအိမ်ပန်ကပါလိမင်းနေတယ်ရွှေโอเคရှင်ยตนาปิสิซูเมกกูยยตนาปิสิဆိုတာလဲရှိရှိရလို့ပဲဝယ်ကြအများလေဒါစမ်းကြတာတော့မဟုတ်ဘူးပေါ့ကွယ်ဒီလိုပဲပေါ့မဝယ်နိုင်ခင်းစားဖို့မရှိရလို့ကတော့ဘယ်လိုဝယ်နိုင်မလဲခမင်းစားဖို့ရှိရဲကိုကိုအစဉ်ပြေးလူကတော့ဝယ်မှာပေါ့ဒါကတော့ထုံးစံပဲလေကွယ်ပတ်စံရှိရဲလူပဲဝယ်နိုင်မှာပတ်စံရှိရဲလူပဲဝယ်ကြပါပေါ့ကွယ်လူတွေတောင်မှတဲရဲပတ်စံပုံရှိရဲသူကအသားငါဝယ်တယ်မတတ်နိုင်တဲ့သူကဘဲဥပစုံရဲဝယ်တယ်ဘဲဥတော်မှစိတ်ကြည့်နေပြီနော်လက်မျိုးပဲကျမဆိုရင်တော့ကျုပ်ဝယ်ပဲစားခဲ့တာလေလက်မျိုးလက်မျိုးသမီးရေကျမတို့ကလေပြောချင်တာတားလေးလည်းအရန်လာတယ်ဒီလားဒီလက်ခောက်လေးလည်းဒီဇိုင်းအရန်ဆန်းတယ်100ကျော်လေးနဲ့ရမှာဒါလေးရလေ190ကျော်195သိန်းရှော့ပြီးအောင်မှာဒါလေးလည်းအရန်လာတယ်လက်ခောက်ထဲမှာအမောက်စိန်လက်ခောက်အကြီးကြီးပဲပြက်ကုန်တယ်စိန်လက်ခောက်စိန်လက်ခောက်အကြီးကြီးစိန်
โคลัมเบียမြတ်ဆက်လေးအရင်ရမ်းလာတာဖန်စီလေးလိုမျိုးဝင်မတို့ပြန်ညာလက်ောက်ကြည့်ကြမထုံတော့ဘူးအင်းစင်းတော့မတွေ့ရကြလို့ကိုလံဘီယာမြအရေလက်လှလေးဆက်လိုက်လေးတွေလိုချင်တဲ့အမိုက်တွေနော်ကိုလံဘီယာအရေလက်လှလေးတွေဒါဒီဇိုင်းအစ်စ်လေးထွက်ထားလေးချစ်စရာလေးရာယောယောဘူဂါရီဘူဂါရီဘူဂါရီဒါလေးက360ကိုတောင်းနေရမယ်ဘူဂါရီဒီဇိုင်းအစ်စ်ဒီဇိုင်းနောက်ဆုံးထွက်တဲ့ဒီဇိုင်းဘူဂါရီဒါလေးက342သိန်းနည်းနဲ့ရမယ်ဒါလေးက342သိန်းနည်းနဲ့ရပါမယ်ရွှေချိန်အထူးကြီးနဲ့ဘူဂါရီဒီဇိုင်းဘူဂါရီဒီဇိုင်းတရန်ကျိုးထဲမှာလုံးဝပက်လက်မလန်မနဲ့လုံးဝလှတာဒါ296သိန်း8000ဘယ်လောက်နဲ့ရမလဲဒါဒါစိမ့်ဆဲလုံးစီးမောင်လဲပြီးတခုလားဒါ285လဲပြီးတခုပြီပေါ့ဟုတ်ပါရဲ့ရှင်ကျမနှစ်ကန်ကြီးရွာသူပါရှင်ဦးစနေစိုးသမီးပါရှင်ဒီမှာဒါလေးလည်းရမ်းလှရေနော်ဒါလုံးဝလေပက်လက်မလန်တဲ့ကြိုးသီးလားဟိုဝါထဲမှာဆိုလို့ရှိရင်လေတန်းကြိုးထဲမှာအရန်လှတယ်အရန်လှတဲ့ကြိုး285နဲ့ရမယ်ဒါအဲ့နော်285ဒါ285သိန်းနေရ45နေရမယ်စတင်လေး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 ကြည်ရည်ကျိုးတွေဘွေလည်းဒီလိုတွေပဲဝှစ်ချင်တယ်နော်ဘွေဘွေလည်းဘွေဘူးဘွေလည်းဒီလိုတွေပဲဝှစ်ချင်တယ်ဒေါင်းလေးချိုက်တီးတဲ့တသေးလေးမပြဘူးငါကြည်ရည်လေးပြထိုင်အောင်ကြည့်ဟမ်နော်ဟူလိုက်လာလိုက်တာကြည်ရည်ကျိုးตาละกောက်ပါရှိတယ်။အောက်ကသိန်းဘယ်လောက်လဲကြောကြည့်ပါအောင်အကျိုးရှိ ਉ ။ကျိုးအရှိကကျိုးရှိကသိန်း1630။ဒါလေးကသိန်း1630အတူလေးရကြတော့ကျော်တူလေးအတူလေးကစတော့အတူကစတော့အတူက930နဲ့မှ800သိန်း။အကျိုးက900ကျော်932သိန်းဒါ900အတိနေရမယ်အတူကကြတော့သိန်း900အတိနေရမယ်နော်ဒါသိန်း3000ကျော်မိုးရေဇက်ပုံစံမျိုး GI GI ပဲပြတော့မယ်နောက်နေ့ကြာကြည်ရည်ရှေ့အကိတ်ကြီးပြ။နည်းနည်းတက်တာလေးကြိုးဟွာလေးပြပါ။ဒါလေးကဒါ984သိန်းဒါ GI ရည်လား။အခုတော့ဒါ။ဟုတ်တယ် GI ရည်အောက်ကလား။
ဟိုကျိုးကိုရဟိုကျိုးတော့ကြီးရေမဟုတ်ဒါမဲ့သူကပတ်လဲဒါ945သိန်း GIA ပါအဲ့ဒါကလာတွေပါဒါလည်းလာရနော်ဒါပေါ့ပေါ့ပါပါလေးနဲ့လေပေါ့ပေါ့ပါပါလေးဝစ်ချင်တယ်ဆိုလို့ရှိလို့ရှိရင် GIA လည်းဝစ်ရမယ်နော်ထည့်လဲထည့်မယ် GIA ဘယ်နှလုံးစည်းလဲရင်ဒါ GIA အမလေး GIA လုံးစည်းလေးပြောပြပါအမဟေး GIA လုံးစည်းလေးသုံးလုံးစည်းထင်တယ် GIA သုံးလုံးစည်းရတာ GIA သုံးလုံးစည်းကိုမှအဲကလာ GIA သုံးလုံးစည်းကိုမှအဲကလာသူ့ရဲ့ဈေးလေးက954သိန်းကိုပေါ့ပေါ့ပါပါလေးဝတ်ပေါ်နော်945သိန်းနဲ့ရမယ်ဒါလေးက945သိန်းအတိနဲ့ရပါမယ်ဒီဟာလေးက original ဈေးလေးက954သိန်းကို945နဲ့ရမယ်เนาะဒါ GIA တွေကြီးပဲ GIA တွေကြီးပဲ3လုံးစီးဒါ GIA တွေကြီးပဲ3လုံးစီး GIA တွေကြီးပဲ3လုံးစီးဒါလည်းအရင်လိုက်ပါလေးကြည့်ကြည့်နားလေးရှိရင်ပြောပါ2နာရီပြောပါ2နာရီ40ตาลีก40430โอ้บลาวได้ยามเลยนี่มาเลย430ฮ่องกงสตินลีကိုကြတဲ့အိမ်မလားအပြောလေးလေးရ410နဲ့ရမယ်ဒါလေးရ410ယူမယ်စားဟိုတပွင့်ကြီးကိုတိန်းသုံးဟိုသုံးလုံးကြီးတပွင့်တွေပဲယူမှာပေါ့ဒါလည်းအရန်လိုက်သူကစုယူတော့ယူသွားပေးရမယ်မလားဒါလေးအရန်လိုက်ထာလီရန်လာမဟုတ်ငကားလက်ကောက်လို့ပြပါအောင်ငကားလက်ကောက်ရှိရဟာ25000လောက်ပဲဟာလေဟမ်အော်ဒီမှာအရန်လာသိန်းချင်းရဘေဟာလေးလေဒါ3400ကျော်ဒါ1090ဒါ3400ကျော်ဒါ1090ဒီမှာ25000ဟောင်ကောင်စတင်ဟိုမှာသူကစိန်ဖန်ချောင်းလေးနေကျိုးဆွဲသီးရောပါတယ်25000လက်စုတ်ကသိန်းကေစာတလေးလက်စုတ်ကကျတော့သိန်း422သိန်း9900ကိုဒါ GIA တွေကြီးပဲ15ပွင့်ပါတယ်နော် GIA တွေကြီးပဲ15ပွင့်ပါတယ်410နဲ့ရမယ်3410နဲ့ရပါမယ်ငကတ်ကကြာ3190အရန်လာ410နော်ဒါလေး3410နဲ့ရအောင်ဒီမှာပါ25000ကျိုးတွေကဒီမှာပါရှင်ဟောင်ကောင်စတင်လေးတွေပါအရန်လာတယ်စိန်ဖန်ချောင်းလေးနဲ့25000 25000ပင်း25000ဒါလေးရနော်ဘာလို့လေးပြခိုင်းတာလဲမသိအမအရန်လိုက်ဒီမှာလေးသူစာလင်းကြီးယူပါနော်ဒါလက်စွပ်လေးပါလူကျင်လဲဆိုလက်စွပ်လေးပါရှိရင်လက်စွပ်လေးက14သိန်းနဲ့ပေးထားတာလက်စွပ်လေးက14သိန်းလေးနဲ့ပေးထားတာပါစိုင်းပြန်ပြောပြပါနော်ပကြီးကခဏနေလိုက်ချတော့မှာမို့လို့အရန်လိုက်တာဒါအရန်လိုက်25000လေးကြိုက်ရင်ယူနော်သူစားလေးရရှော့ပြီးတော့စီးပြီးမှာမိုက်တိုင်းနဲ့ကြည့်ပြီးလိုက်ပါ
ထိန်ဆုံးဂိတ်ဆုံးဂိတ်ဆုံးကိုလျှော့ထားပြီးသားတကယ်တော့20အထိနေပဲရအောင်မယ်နော်ဒါလေးကလျှော့ပြီးသားလျှော့ပြီးသားမလို့ပြောလိုက်ပါအောင်နော်ဒါလေးက29သိန်းကျော်လို့29သိန်းကျော်20အထိနေပေးလိုက်တော့မယ်လို့20အထိနေ20အထိနေပေးလိုက်ပါမယ်လို့20အထိနေပေးလိုက်မယ်နော်ကြိုက်တယ်ဆိုရင်ယူပါ20အထိနဲ့ပေးလိုက်ပါမယ်ကြိုက်တယ်ဆိုရင်ယူပါအတကုန်းလာကျော်တော့ရှိစမ်းဒီမှာ20အထိနဲ့ယူလိုက်နော်20အထိနဲ့ယူလိုက်တော့နော်ဒါတမင်လျှော့ပေးလိုက်တာလိုက်ချခံနေမို့လို့ကျော်ဆွဲတီရောသူကလေဟောင်ကောင်စတင်လေးလည်းဖြစ်တာရေပြီးတော့စိန်ဖန်ချောင်းလေးနဲ့တအားလာအားတအားတအားကိုလာရှေကိုလာနှစ်ဆယ်အတိလေးနဲ့ယူโอเคဆိုရင်ပြောပြေးနော်ဆူတောင်းပေးမယ်နော်ပြပြမင်းနမောက်သူတလိရေ၄တောက်ကကြတော့ဒါလေးက၄တောက်လေးမရှိဘူး၄တောက်လေးရှိတာရှိတာဒီလိုကြိုးလေးတွေက၄တောက်လေးဆိုရင်ဒီရလေးအခြေလေးပဲယူလိုက်ပါတော့လားမရပါအခြေလေးတော့ကျူလေးအခြေလေးတော့ကျူလေးပဲယူမလားညီမလေးစိန်ဖန်ကြောင်းလေးကကြတော့သူကအဲ့လိုဝိုင်းလေးလာတာများတယ်ကိုလေးတော့16သိန်းလေးရသူရလက်စွပ်လေးဆိုလဲတအားလာလေဆုလေးဆိုလဲဒီမှာတအားလာဒါသူ့ရဲ့လက်ဆုလေးပြောဒီဟာလေးရှိမယ်ဟုတ်လေဒီလေးတော့လေးရှိမယ်ဒါပေမဲ့ तू ကတော့စိန်တပွင့်16သိန်းလေးရမယ်ဒါဒီမှာဒါလေး18သိန်းလေးနဲ့ရမယ်ဒီလိုက်လေးချအောင်မလို့เนาะကြိုက်တာလေးရှိရင်ပြောပြပါအောင်เนาะဒါလေး18သိန်းနဲ့ရမယ်တလေးပြပြမင်းနဲ့မောက်သူသူကအလဲတပွင့်လေးနဲ့အလဲငါးလုံးစည်းလေးနဲ့အချစ်လုံးစည်းလေးနဲ့ချစ်စရာလေးဒီလားဒါလေး18သိန်းအတိနဲ့ရမယ် original ဈေးလေးက24သိန်း18သိန်းအတိနဲ့ဒါလေးကဒါလေးလည်းချစ်စရာလေးဝင်လိုက်ရမ်းပုံစံနဲ့ဒါလေးလည်းချစ်စီရလေးဝေးလိုက်ရင်ဒါဘူဇံနဲ့ဒါလေးလဲ18သိန်းလေးဒါလေး18သိန်းလေးဒါလေးကြိုက်တယ်ဆိုရင်လည်းဒါလေးယူနော်ပြပြမင်းနဲ့မောက်ဘူးဒါလေးကြိုက်တယ်ဆိုရင်လည်းဒါလေးယူနော်18သိန်းအတိနဲ့ရမယ်လေးတက်ကလေး19ဝဲထားပြီဆိုတော့ပြန်ဆက်တယ်ဒီဟာရတော့28တောင်းကြော်တာကို20အတိနဲ့လုတ်ပေးလိုက်တာ19သိန်းခွဲနဲ့မရဘူးတလိမရတော့ဒါဂိတ်ဆုံးဆေးဖြစ်နေတယ်26သိန်းကျော်ဘူး19သိန်းလေးနဲ့19သိန်းခွဲလား19သိန်းလား19သိန်းလေးနဲ့တလိ original ဆေးက26သိန်းကျော်26သိန်းကျော်ဘူး19သိန်းနဲ့ဒါလေးရတယ်အမတို့ဘာလို့ရှော့လို့မရတော့လဲဆိုရောင်းမိသားဆေးရေမို့လို့ဒိုင်းချင်းမှာမြဲနဲ့ရောင်းနေရဆေးရေမို့လို့ဒါလေးရလေထပ်လျှော့ပြီးလို့မရတော့တာဒါ19သိန်းအတိရထပ်လျှော့ပြီးလို့မရတော့လိုက်ထဲမှာအမတို့ကအမြဲနဲ့ရောင်းနေရဟာလေးမို့လို့ဒါလူတိုင်းတည်နေပြီးသားဈေးလေးမို့လို့ဒီဟာလေးလဲ19သိန်းခွဲလေးကမရတော့ပါဘူးเนาะဒါလေးက20အတိပဲရမယ်ဒါလေးက18သိန်းအတိလေးနဲ့ရမယ်အရေးကြယူမယ်ဆိုရင်အရေးကြယူလို့ရပါတယ်ဒါလေးကလေတကယ်ကိုလေးတန်တယ်ဒီလားဘာလို့လဲဆိုတော့အလဲတပွင့်လေးနဲ့မို့လို့ဒါလေးကသလောကလုံးတည်နေရဲ့ဈေးမို့လို့เนาะရောင်းတာပြီးသားဈေးလေးမို့လို့ပါပချီလိုက်လေးချတော့မှမို့လို့ပါလေကြောငကလေးချုပ်ယူတဲ့လေးပြပြမင်းနဲ့မောက်ယူညီမလေးအမတို့ပုံမှန်ရောင်းနေကြဈေးအဲ့ဒါဈေးကိုပြမပြနာတက်ဖို့ပဲရှိကြဖို့တော့မရှိဘူးထုံးစံတိုင်းကြက်ဦးတော်မှာတက်နေရဆိုတော့ဒါ16အုပ်18သိန်းကထောက်လျှောက်အမတို့ဒီဈေးနဲ့ပဲရောင်းလာခဲ့တာတက်လေအရင်လိုက်ပြပါပြန်ကြည့်လို့ရရင်လိုက်မှပြန်ကြည့်လို့ရရနော်ဒါ18သိန်းကထက်တက်ဖို့ပဲရှိပါတယ်မလျှော့ဖို့မရှိတော့ဘူးတကယ်အဲ့ဒါထုံးစံအတိရဲ့အတိုင်းပဲဦးညီမလေး20ရယူဖြစ်လားအရန်တက်နေပြီဒီကျိုးကဒီကျိုးကအရန်တက်နေပြီ
20อ่ะ16ติงก็งาต้องช่อไปลูกย่าล่ะญาติมาเลยดาเลยชื่อไปมาแกนั้นเนาะไม่ย่าတော့ซิบี้တော့ตะฉะลาไปเนาะญาติมาเนาะใช่เนี่ยทาไปไล่ป่าเนาะมาไล่ซิเนาะแกนั้นเนาะไม่ย่าတော့ล่ะมาตีได้แม้ทาไปลูกย่าทาไปเนาะแกซิบี้ลาแค่ไปญาติมาเลยโอเคนี่ลงไปซิบี้ลาแค่ไปเนาะโอเคนี่ลงไปบาซิบี้ลาแค่ไปบาซีบีเล่ลาแกไปบาโอเคลงไปบาซีบีเล่ลาไปบา sorry โอเคลงไปบาหาวเตลิซีบีลาแกไปเนาะตะคายสุตองไปไล่มั้ยเนาะมูลโลเล่ตริทาไปบาเนาะညီမလေးပြပြမင်းနဲ့မောက်ညီမလေးတက်มาပါစေချမ်းသာပါစေစိစိရဲ့နိုင်ထက်မကဒူပါပါစေဘဝမှာစိတ်စင်းရဲ့ချင်းစော်ပါလေလို့မေးရလောင်ပြပြဆုံးချင်တာပိတ်ဆက်နေပါစေရှင်ယောဂါစုကဲစုအရင်ရဲ့စိုးရိမ်မာနဲ့ကြွေးပါစေအသက်ရှူတိုင်းကိုဝင်ပါစေရှင်ဇမချင်းချမ်းသာချင်းပြည့်စုံချင်းလှပါခြင်းနဲ့ဒါမဘဝမှာထက်ကတလဲရပါစေတော့ဒါပါလေလေယူဖြစ်လာမားလို့မေးပါအောင်ကဲညီမလေးသူစားရီတက်မှာပါစေချမ်းသာပါစေစိစိရဲ့နိုင်ထမကတူပါပါစေဘဝမှာစိတ်စင်ရဲ့ချင်းစော်ပါလေလို့မေးရွယ်လောင်ပြပြဆုံးချင်တာပဲစင်နေပါသေးရှင်ယောဂစုကက်စုအနည်းဆိုရင်မလေးကြွေးပါစေအသက်ရှူတိုင်းဝင်ပါသေးရှင်ဇမချင်းချမ်းသာချင်းပြည့်စုံချင်းလှပါခြင်းတာဘဝဘဝမှာထက်ကတလဲရပါစေနော်ဟိုကဟောဆိုပြပြလာတပည့်အေးလေဘီဒီယိုကဲအလုံးမဲ့တတပါနော်ဝေယူအပိယတဲ့ချင်းစီတိုင်းရောကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းရောဈာမပါစီချမ်းသာပါစီဘဝမှာလူရင်းစနိုင်တဲ့လူတို့ကပြည့်စုံကြပါစီလို့ဆုတောင်းပေးပါရှင်